ဆက်လိုက်ပြီးတော့ကျွန်တော်တို့ဟောအားဖြင့်မိငယ်ဆိုရဲအချင်းနဲ့ဆက်လိုက်ပြောပြပါမယ်ဒီအချင်းကိုတေးရေးကိုတင်ဝင်းရေးဆက်ခဲ့တာဖြစ်ပါတယ်ခင်ဗျာပြမရောက်နေတာတဲ့နေတဲ့ကိုရောက်မယ်ယုံကြည်ခြင်းနဲ့ကြိုးစားထားမှတစ်ချိန်မှအောင်မြင်လွတ်မြောက်မယ်မဟုတ်လားတဏှာလဟာမထုံးဝေးတော့တာဝန်ကိုစီအားတင်းရှိစေလံရှုံးမပေးနဲ့မိငယ်ရေရဲ့ရင်မှကြော်ဖြတ်သွားအများကျွတ်ွယ်တာဝန်ထမ်းရတဲ့အခါတကယ်ကိုကျိုးစနိုင်မှာဒီရေလိုက်တွေတရိပ်ရိပ်တက်တော့ပင်လေရင်ဟာလှုပ်ခတ်လာမြင်လေအန္တရာယ်ဓာရီထထရှိကကာယံကွယ်၍တာစီနေပါစေမြေမြေကလေးမှာစွာအာတတိတမန်တော်ဟာအတိတရားမင်းမေ့နေအုံရဲ့မရောက်နေတာတဲ့နေ့တည်းကိုရမယ်ယုံကြည်ခြင်းနဲ့ကြိုးစားထားမှတစ်ချိန်မှအောင်မြင်လွတ်မြောက်နိုင်မယ်လေတဏှာလဟာမချုံးဝင်တော့ရင်ဆိုင်ရန်ခွန်အားဖြင့်မိငယ်ရေတဏှာလဟာမချုံးဝင်တော့ရင်ဆိုင်ရန်ခွန်အားဖြင့်မိငယ်ရေတဏှာလဟာမချုံးဝေးတော့ရင်ဆိုင်ရန်ခွန်အားဖြင့်မိငယ်ရေပြောပြပါရဲ့